Then you are a young girl, nature champion. Very humble. Very humble. Very nature. So the nature chain up here, chin out champion. So, Tari Pia can chin out almost a total yoga. Then, Pierce, I don't be old man. She don't take a bail man. Jamma chin will bail man. Detail Jamma, I couldn't pay attention to him and Peter Bedon Jesus, she won. Hallelujah. Hallelujah. So, you know, to what? Dine Javi, John D. Chet. I go no more, Mummy Chet, Mummy Lame. I go on Utah, Allah. Utah, very good. So, the Yahoo, go Matala. Now, so check out. I change of time in it. No? Promotion test. Promotion test, Allah. I could not check the gong out. 80 share, 80 yard, pure water. Appointed, anointed, matuhu. You are already appointed. That means a song tea. Nature chin and matuai. Anointed the pillar. Appointed, we are already appointed. That means a song team, Matiji. Kunyango, ami pu bidoma. Nia, you daddy. Say, Lord, shout out daddy. Go, promote low daddy. Self-promotion, and I just say, I'm to what payaga. I could not say, I could ever take on it. Ye should go down, ma. I'm a child, come as in the house here. I could not put it on. Ye should go down, ma. Not change my young baby. Follow it. What time is only that? What time you malave and to my love who? To low nine. Low nine. Look kind la, Malo kindly to Malo. Siakuna, you're touching Taloya and Piata. Tell me, Pia Malo kindly that were long nine on Yale. Huh? Malo, hallelujah. Amen. Amen. That's a revelation, man. That's a revelation. Don't you know? Don't see, I see, I hold a tool this year. ท่านน่าท่องจริงนะโอเคผมว่ามีอายุเสร็จแล้วเนาะเสียเสียแล้วตั้วมาเทนน่ะเว้ยเสียสรุปถ้าตุ้ยขึ้นมาดีเลยเสียถ้าเปล่าเลยคงว่าได้ยัดขึ้นมาเลยเสียรู้ว่าเสียรู้ว่าอัตตตาเนี่ยเตียหอกขึ้นน่ะมาจมรู้เนาะตะเกียวอัตตตาเนี่ยเตียหอกขึ้นเนี่ยดูดิป่ะสรุปดีด้วยจ้ะตะเกียวรู้หอกป่ะตึกทิศาชื่อเสียรู้เสียรู้หนีท้าสวยจนเจ้าจี้เลยจนจ้าเลยจ้าနိုင်ငံเจ้ามาเสียรู้เต็งอุลุษีชินะตูเนี่ยอายชื่อเลยทีนี้แกทําไมเสียดีเต็มมาไปจ้าเลยเนาะอันนี้ชื่อนี่เลเซจ่อไปเลเซจ่อเต็งมาสนัจิနိုင်ငံเจ้ามาเสียคันซ้อมหมดเต็งอุษีอ่ะลุษีชินะจนน้าเนี่ยสะสะจ้าเลยอ่า don't know why อืมอาฉิมตันเนาะพะยามะค้านเบ้ไม่ว่าอูชื่อเนี่ยมาทิศาชื่อ Siapa pihak tadi sini om? Amen. Hallelujah. Tengah saya iba. Cik, aku nak biar. Siapa orang ni tanah pihak cik mesuhi? Eji loka mah siapa kai suang tu? Suraga. Kebawa siapa tu dah nencah cina tua lah. Eji loka mah siapa kai suang tu pihak. Tapi kalau ni cina udah siapa ini ba? Tapi humbleness. Tinggal yang cuma. Jangan lagi di siapa ini tu. Jangan ni kau ini pentui dah. I want you to learn. So I'm going to do K E Y key. My name is key. So that K E Y K E Y key. I'm in here. Key. Don't check up on it. Keep educating yourself. Key. I'm in here. Do check key. What it? Keep educating yourself. We must have teachable heart.
အမြဲတမ်းသင်ယူနေတဲ့အတက်တော်ဖြစ်ပါစေ။ကိုကိုကအမြဲတမ်း educate လုပ်နေတဲ့သူတွေဖြစ်ပါစေ။ဆိုတော့ဒီသိခွန်ရရတယ်။ So time test, word test, ဖျားတခင်ကနှုတ်ကပတ်တော်ပြောထားပြီးသားနှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်အတိုင်းဟောနေနေဆရာ emergency ရောက်သွားတယ်။ဒါမဲ့အဲ့ဒီအရာကောင်းဖို့ဖြစ်လာတယ်။အခုတော့မဆရာအိမ်ကြောင့်အရင်ကြည့်ချင်ပြီဆရာဟုတ်ကဲ့လာခဲ့ပါနောက်တစ်ခါအပေါ်မှာပါတစ်ခါတည်းကားဝင်ထိုးလို့ရတယ်ဟာဟုတ်တယ်ဆရာတစ်ခါတည်းလုပ်ပြန်တယ်နော်ဆရာဟာလေလူးယာအမေဆိုဖရားလုပ်နေတဲ့အရာတွေကနိုင်ငံခြားမှာနေမှာအပေါ်ထပ်အောက်ထပ်ကားပါကင်ရှိတာမဟုတ်ပါဘူးနော်ဆင်ဆရာခင်ရချင်းတော်မှာလုပ်ပြန်လုပ်ပြန်ဒါတွေကဖရားသားသမီးတွေဆိုတော့တောမှနေလဲမင်္ဂလာရှိတယ်မြို့မှာနေလဲမင်္ဂလာရှိတယ်တောင်ပေါ်မှာနေလဲမင်္ဂလာရှိဖရားသားသမီးမဟုတ်တော့တောမှာလဲမင်္ဂလာမရှိဘူးမြို့မှာလဲမင်္ဂလာမရှိဘူးအားမရှိဘူးဆိုတော့ living testimony ပါဆရာเนาะဒီကြောင့်ယေရှုကိုသူပဲချီးမွမ်းတယ်ဆိုတော့ကျွန်တော်အားလုံးတွေကဆုတောင်းပေးရအောင်ဆရာကိုလည်းဆုတောင်းပေးမယ်ကျွန်တော်အားလုံးဆန္ဒမီရှိတော့တဲ့ရဲ့ကျမ်းမာခြင်းဘုန်းတော်ပြောနောက်တစ်ခုကဆရာရဲ့နှလုံးအသစ်ဖြစ်ပြီးဖြစ်တော်ယေရှုနာမနဲ့ကျွန်တော်ကြည်လင်အသေးအသစ်ဖြစ်ပြီးတော်ယေရှုနာမဘာလို့ကျွန်တော်ပြောလဲဆိုတော့ကျွန်တော်မဘာလို့ကျွန်တော်အဲ့လိုပြောလဲဆိုတော့ကျွန်မြတ်ပြီးမှာကျွန်တော်တို့ဟာအမှုတော်ဆောင်များတော်တော်များများရဲ့အဓိကပြဿနာရှုံးနေခြင်းကအရှိအရှိတိုင်းလက်ခံနေတယ်ငါတို့ကအသက်ကြီးပြီဖြစ်တဲ့အတွက်ကြောင့်ငါတို့ကအသက်ကြီးဖြစ်တဲ့အတွက်ကြောင့်ငါတို့ကဒီအချိန်မှာတော့ဒီလိုဖြစ်ရမယ် actually အကဲနဲ့အီဟေကန်ဒီအသက်80ကျော်လို့တည်သွားတဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်ပြန်ကြည့်ရောအသက်ကလူငယ်တဲ့အဆုတ်ကလူငယ်အဆုတ်ယူ organ စီဖြစ်တဲ့အခါမှာနားလည်နိုင်တယ်အဲ့ဒါပဲဆိုတော့လူငယ်ရဲ့ခရစ်တော်နဲ့ရှိတဲ့အသက်ဖြစ်တယ်ဆိုတော့အဲ့ဒါပဲသူတာဇာပနာမှာပြောသွားပြီဒါဆိုသူကသူပြောစကားတခုမရှိငါငါတဲ့အတက်ကြီးလို့တည်တာမဟုတ်ဘူးတဲ့အမှုပြီးလို့လင်းနေရတာဝါသွားလို့တည်တာပဲဖြစ်ရမယ်အဖေအိမ်ကိုပြန်ွားချင်တဲ့အချိန်ရောက်ရင်တော့ငါအဖေငါ့ကိုပြန်ခေါ်ဒါပဲတောင်းထားတယ်သူပြန်သွားတဲ့အချိန်ကငါလောကမှာနေရတာပြင်းလာပြီလို့ပြောတယ်အဲ့လိုပြောပြီးနှစ်ရက်မှသူ့ခေါ်သွားတာသူဘယ်သူနဲ့နေချင်းတယ်ဘယ်လိုရှင်းနေတာတော့ကျော်ယုံကြည်တယ်ကျွန်တော်ရဲ့ဆရာကြီးလေးဟလာကျောင်းမှာလေးစားပါလေကျွန်တော်ဒီဆရာကြီးလေးဆိုတော့ဒီဆရာကြီးလေးကိုစတိုင်ဖျားခင်ဘုံမုံနဲ့တုံတူကိုကျွန်တော်တို့ဆူတောင်းပေးမယ်ပြီးတဲ့အခါမှာဆရာအဆုံးသတ်အားလုံးပြန်ဆူတောင်းပေးပါဆရာဟုတ်ကဲ့ပြီးမယ်အားလုံးမတည့်ရဲ့ဘုရားရှင်ကိုပူဇော်ပါဘုရားရှင်ကိုပူဇော်ပါဆရာကြီးဟာလေလုယာအားလုံးလက်ဆက်တမ်းလို့ဆရာဆူတောင်းပေးပါHallelujah, Hallelujah, Hallelujah. Come and sing in the world of Hamlet's one of our prayer. The net of the Jesus of two wet him on Hallelujah. Gorosian Baya by daily, I don't know, can you know that the villain, Topo Italian, Pulu, Jenny's one and no capato, I'll make the higher way. I thought of Jesus by my. I did not you by you, I did not Gorosian Baya.ဝိညာဉ်ကိုအမြတ်ကိုလည်းအယောက်စီတိုင်းရတဲ့ပြင်စေဘေးချောင်းကိုတီးရတော့တော့စီစုခြင်းပါဟာလေလုယာအခုတို့ကဒီသားသမီးတို့ဒီမြန်မာပြည်ကြီးနှုတ်ထားဖို့ရတွေ့ဒီကပါဒီဒီလောကကြီးကိုဖောင်းလာဖို့ရကိုရရှင်ဘယ်ပိတ်တဲ့ကိုရစီပါတော့ဟာလေလုယာနားလေရတော့အတိပြုရတော့စီစုခြင်းပါဟာလေလုယာဆုံးကြီးတဲ့အတွက်ဒီလေသစ္စာစည်းစွားတဲ့ကိုရနိုင်ငံတော်အသက်ရပ်ပြီးတော့ကာသမီအရောက်စီတိုင်းစေတော်မူပါအာမင်ဘုရားနဲ့သက်ဆိုင်တဲ့မိသားစုများအသင်းတော်များလုပ်ငန်းကိန်းငါးများအားလုံးအလုံးတော်ပေါ်နိုင်လေအသက်တော်ကိုရရှင်မြတ်ပိတ်သက်ရှင်ကဘုရားတော်မူပါရောက်တဲ့နေရာတိုင်းမှာနှိုးထားမှုကြီးကိုမိကြီးကိုတဲဆောင်တယ်တော့သာသမီများဒီစေပါရောက်တဲ့နေရာတိုင်းမှာကိုရဘုံတော်နာမတော်ဘောလုံးကအသက်ရှင်နေမှာကဘူးအကျိုးသဖြင့်ကျွန်တော်နေနေရတဲ့မြန်မာပြည်ကြီးမော်လာမှုရတဲ့ဒီသာသမီများရဲ့ဟာလေလုယာစကအန္တမှုများကိုရဒီအတ္တမတ်ပြုပြီးတော့ကျွန်တော်ကိုချစ်တော်ကြီးဆက်ဟာလေလုယာမကြားပြအချိန်မှကျွန်တော်ဒီဇူတော်ချီးမွမ်းတဲ့အောင်ပွဲခံရတော့ပါဖြစ်တော်ကြောင့်အာမင်ဟာလေလုယာမြတ်မပီကြီးအတွက်ကျွန်တော်အောင်ပွဲခံရတော့ပါဖြစ်တော်ကြောင့်ယေရှုရဲ့ပါဤတိတိယချီးမွမ်းပါအာမင်
အိန္ဒိယတယောက်တဲ့အခါမှာလဲကိုရရှင်ကျွန်တော်တို့ရဲ့ဥပါတိကြောင့်ကိုတရားတော်တည်တည်နဲ့ဒီမြို့ကြီးအတွက်ဒီနိုင်ငံအတွက်ကောင်းချီးပေးစေတော်မူပါဒီရောက်တဲ့တိုင်းနိုင်ငံအသီးကြီးပေါ်မှာဒီသားသမီးများရဲ့လှူဆောင်မှုပါဝင်မှုစကမ္မနဲ့ကိုရောဘိတ်တဲ့ကြအားဖြင့်ကောင်းချီးမင်္ဂလာများဖြစ်စေပါဒီနေ့ပြည်စုံရတဲ့ဆွမ်တူအတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏အပိတော်ကိုအားပေးနာမတော်ကိုချီးမွမ်းပါ၏အဲရောက်ရှိတိုင်းရဲ့တသား၌ဘုရားရှင်ဘုရား၏ဘုံတော်ဒီခင်ရှားလေမြောက်များစွာသောလူမျိုးတကားများအတွဲဘုရားရှင်ရဲ့သားသမီးအရောက်ရှိတိုင်းပေါ်၌ဘိတ်သိမ့်မင်္ဂလာအားဖြင့်ဆက်လက်ဦးဆောင်လေပူဆောင်လေကောင်းချီးပေးပါမယ်ကြောင့်အသက်တပန်းကောင်းကြီးပေးလေယေရှုခရစ်တော်ဘုရား၏မဟာနာမတော်မြတ်၌အတူတကောဆက်ကပ်ဆုတောင်းကြပါသည်အာမင်ဆောတော်ဘုရားအာမင်အာမင်ဆုမေတာဆုမေတာဆုမေတာတောင်းမှာဘုရားဘုရားအလောလောဆက်ပါအဲ့အကျေသာမန်ဘာလဲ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 ဘာလ